มิงลาบาอกูดีวิดีโอนี้โหลขึ้นมาเนี่ยเจ้ายังก็တော့အမှန်တော့တွေနိုင်ငံရေးနဲ့ပတ်သက်ရင်ပြောမှာအဲ့လိုမျိုးစိတ်လက်ဝင်စားခဲ့တယ်လို့အဲ့လိုသူများတွေပြောရင်လည်းတိတ်ပြီးရေးပေးပြီးနားထောင်လေးမရှိဘူးဒါပေမဲ့အခုဖြစ်သွားတဲ့အကြောင်းအရာတွေကိုကြည့်ချင်းရောအပြစ်စိတ်ထဲမှာတော်တော်လေးကို unfair ဖြစ်တယ်လို့ခံစားရလို့ကိုကိုယ်တိုင်လည်းဒီ Facebook မှာ Facebook မှာ post တွေပါတင်တာတွေလုတ်ဖြစ်တယ်နောက်ပြီးတော့ post တွေတင်တဲ့အခါမှာအခုဆိုရင်9ရက်မြောက်နေပေါ့နော်တချို့တွေကနည်းနည်းရိုးပေါ့သွားကြတယ် ပထမနေ့ကတော့ active မဖြစ်တော့ဘူး အဲ့ဒါအမှန်တမ်းပြောရမယ်ဆိုရင် 2009ခုဖြစ်မှာတဲ့နော်အဲ့ဒါလုံခဲ့တဲ့ railway final year မှာ protest ဖြစ်တဲ့ဒီရန်ကုန်မြို့လယ်ကောင်မှာ ဆန္ဒပြကြတယ်ပေါ့เนาะအဲ့ဆန္ဒပြတဲ့အထဲမှာအကုန်လုံးဆန္ဒတွေပြကြတယ်ဒါပေမဲ့တကယ်တကယ်ဟိုလူကြီးတွေဘက်ကတနက်တွေပါတွေထုတ်လာကြတော့လန့်သွားပြီးတော့ရက်လိုက်ကြတဲ့လူတွေကအများကြီးပဲအဲ့ဒီဆန္ဒပြကြတဲ့မှာစတော့ကတော့စလိုက်တယ်တခုခုဖြစ်ပြီးဆိုတာနဲ့ကြောက်ပြီးတော့ရက်သွားကြတယ်အဲ့ဒီအခါမှာပြခဲ့တဲ့လူတွေအသက်ဆုံးရှုံးသွားရတဲ့လူတွေရှိသလို ထောင်ထဲမှာအခြေချရင်းနေသွားရတဲ့လူတွေလည်းရှိတယ်။ဒါရဲ့တကယ်ချင်းတယောက်အဖေဆိုလို့ရှိရင်ထောင်ထဲမှာနှစ်ပေါင်းများစွာနေခဲ့နေသွားရတယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီဆန္ဒပြခဲ့လို့အဲ့တော့တခြားစဉ်းစားကြည့်မယ်ဆိုရင်အားလုံးကောင်းဖို့အတွက်ကိုအတူတူဆန္ဒပြကြပြီးတော့ခါကြမှာကိုရီရက်သွားတဲ့အတွက်ကိုတခြားသူတွေဒုက္ခရောက်သွားရတယ်စဉ်းစားကြည့်ပါဦး။သူတို့တွေကဘယ်လိုခံစားရမလ
ွင့်နေရေးတော့မတွက်ဖဲနဲ့သူတို့အလုပ်တွေကိုထွက်လိုက်ကြတယ်တချို့တွေတတလုံးချူချူဆဆနဲ့ပညာတွေတင်လာပြီးတော့မှသွားဖက်ဆိုင်ရာတက်ကတူကကျောင်းသူကျောင်းသားတွေ63ရာခိုင်နှုန်းအထိကိုကျောင်းကိုမသွားတော့ဘူးလို့ဆုံးဖြတ်ပြီးတော့မှသူတို့ဆက်မတက်ဖို့ရက်ထားမယ်လို့ဆုံးဖြတ်ထားကြတယ်အဲ့လိုမျိုးအဖက်ဖက်ကအားလုံးကကွန်ပျူတာစုမှာကိုယ့်ရဲ့ရှေ့ရီကိုမှမတွေးမနဲ့နိုင်ငံတော်အတွက်ဆိုပြီးတော့စူးစမ်းနေကြတဲ့အချိန်မှာအားလုံးလည်းပြည်သူတယောက်အနေနဲ့ပါဝင်ပြီးတော့မှချူချူဆဆနဲ့ကိုယ်တွေလူချင်းနဲ့ပန်းနိုင်ရောက်အောင်လို့အားလုံးကိုတူတူစူးစမ်းစေချင်ပါတယ်ချိုးတွေကအခုလိုမျိုးဒုက္ခတွေခံပြီးတော့သူတို့ကိုသူတို့စည်နေနေတဲ့အချိန်မှာတချို့တွေကပြောကြတယ်ငါမမိသားစုတွေရှိတယ်ငါမိသားစုတွေဒုက္ခပေးရင်တော့ဘယ်လိုလုပ်မလဲတဲ့အပန်းတိုင်းဆိုလို့ရှိရင်ဥပမာကိုဟာအကူတွေကသူတို့ဒုက္ခပေးမအောင်ကြောက်နေရပြီဆိုလို့ရှိရင်စဉ်းစားကြည့်ပါဦးအခုချိန်မှာသူတို့ကိုသူတို့ကောင်းတဲ့လူလို့ထုတ်ပြရမယ့်အချိန်မှာသူတို့ဒုက္ခပေးမှာကိုကြောက်နေရပြီဆိုရင်ရေရှည်မှာဘယ်လောက်ထိတောင်ကြောက်စရာကောင်းစရာကြောက်စရာကောင်းလိုက်မလဲဆိုတာတွေးကြည့်လို့တော့မရပါနဲ့အဲ့ဒါကြောင့်မလို့မကြောက်ကြပါနဲ့အခုကြောက်စရာကနည်းနည်းလေးပဲရှိပါသေးတယ်အခုချိန်ထဲကကိုတွေကြောက်ပြီဆိုရင်ဘယ်တော့မှကြောက်လို့ဆုံးမှာမဟုတ်ပါဘူးကိုတွေရင်တော့ဘယ်လိုတွေဖြစ်ခဲ့ရတယ်ဘယ်လိုတွေနေခဲ့ရတယ်ဆိုတာတွေကိုအားလုံးမေ့မယ်လို့မထင်ပါဘူးအဲ့ဒါကြောင့်မလို့အထူးထူးစူးစမ်းပြီးတော့ကောင်းမွန်တဲ့အနာဂတ်ကိုရောက်အောင်စူးစမ်းကြပါစို့လို့အဲ့တော့အခုချိန်မှာတော့အားလုံးကိုအားမလျှော့တမ်းစူးစမ်းပန်းစားနဲ့ကိုတွေအောင်မြင်တဲ့အထိကိုစူးစမ်းသွားစေချင်တယ်အကုန်လုံးအခုချိန်မှာကလေးရစသူတို့အတန်းနိုင်ဆုံးတန်မုံတီးတာလေးဖြစ်ဖြစ်တန်းနိုင်ဆုံးနေလုံနေကြတဲ့အချိန်မှာမှန်ကန်တဲ့နီလန်းနဲ့မှန်ကန်တဲ့ပုံစံနေနဲ့အားလုံးကိုအတူတူပါဝင်ပြီးတော့မှတွေ့မသိနဲ့လှုပ်သွားစေခြင်းနဲ့အားရမလျှော့ပါနဲ့လို့ပြောချင်ပါတယ်ကျေးဇူးများရည်တင်ပါတယ်ကျမချမ်းသာကြပါစေ